အားလုံးပဲမြင်လာပါရှင် KKM မိတ်ပေးကနေကြိုဆိုလိုက်ပါတယ်အခုဒီကောင်းညီမမျှဝေပေးမှာကတော့ဂန်းကော်ပန်ထိုးနီလေးပဲဖြစ်ပါတယ်ရှင်ဂန်းကော်ပန်ထိုးဖို့ဆိုလို့ရှိရင်ပုံပတ်တစ်ဖက်အတွက်ပိုက်ကလင်းနာအဖြူ3ကြောင်လိမ္မော်ဝါဝစ်ဆန်လောက်ကလိမ္မော်ဝါတက်ရှောင်းတရွက်လို့ဖို့အတွက်အစိမ့်လေးနဲ့ရှောင်းပြီးတော့ကက်ကြီးလိုမဲ့တိတ်စိမ့်လေးလိုပါမယ်ရှင်အခုညီမဗီဒီယိုထဲမှာပြထားသလိုပဲအဖြူကိုအလဲကနေတချောင်းကို2ပိုင်းပိုင်းထားလိုက်ပါနောက်ထပ်အဖြူကိုကြတော့3ပိုင်းရအောင်ပိုင်းမယ်ပေါ့နော်အခုညီမဗီဒီယိုထဲမှာပြထားသလိုပဲတချောင်းကို3ချောင်းရအောင်3ပိုင်းရအောင်အညီအမျှပိုင်းလိုက်ပါမတိုင်းလဲရရပေါ့နော်ဒါ3ချောင်းညီမျှရတယ်ဆိုရင်အဆင်ပြေတာမလို့မတိုင်းလဲရပါတယ်အခုညီမပြထားသလိုမျိုးပဲ3ပိုင်းရအောင်ပိုင်းလိုက်ပါပြီးလို့ရှိရင်အလဲကနေခောက်မယ်ပေါ့နော်အလဲကနေခောက်တဲ့နေရာကြလို့ရှိရင်တညီတည်းမခောက်ပဲနဲ့တစ်ဖက်ကိုနည်းနည်းလေးရှည်ထားပြီးတစ်ဖက်ကိုနည်းနည်းလေးတိုးထားပေးပါအဲ့ဒါမှဒီပြန်ပြီးခောက်တဲ့နေရာကျရင်သူကညီသွားမှာပေါ့နော်ညီမခောက်တဲ့နေရာကျရင်ပြမယ်ပေါ့နော်တကယ်လို့အညီခောက်လိုက်တယ်ဆိုရင်သူအတိုရှည်ဖြစ်သွားမှာအခုတစ်ဖက်ကိုနည်းနည်းတိုးပြီးတစ်ဖက်ကိုရှည်ပြီးတော့3ခုခောက်ထားပေးပါ3ခုခောက်မယ်ပေါ့နော်3ခုခောက်ပြီးလို့ရှိရင်ညီမဗီဒီယိုတွေကပြထားသလိုလိုက်ခောက်ဘာမှမခက်ခဲရမို့ဗီဒီယိုတွေကပြထားသလိုပဲတစ်စင်ချင်းလိုက်ခောက်ကြည့်ရပါရှင်နောက်ထပ်ခုနတော့ကတချောင်းကို2ပိုင်းပိုင်းထားတဲ့တဲကတပိုင်းအောင်ယူပြီးတော့အလဲကနေအရာလေးပေးပြီးတော့ခုနအချောင်းလေးတွေကိုထည့်မယ်ပေါ့နော်ထည့်လို့ရှိရင်အတူဘက်ကိုရှေ့ကိုထားမယ်အတူဘက်ကိုရှေ့ကိုထားမယ်ပြီးရင်လှန်ပြီးခောက်လိုက်တာပေါ့နော်အခုညီမဗီဒီယိုတွေကအခုအဲ့လိုညီမခုနတိုးရှေ့အတူရှေ့လောက်ရတဲ့သဘောကအဲ့လိုလေးညီအောင်လို့ပါမိမဆိုရင် तू ကမညီဘူးပေါ့နော်အခုညီမဗီဒီယိုထဲမှာပြထားသလိုပဲတစ်စင်ချင်းလိုက်ခောက်ရုံပဲမလို့တစ်စင်ချင်းလေးလိုက်ခောက်ပေးပါပေါ့နော်အတူအရှိခုနကတော့အတူရှည်လောက်ခဲ့တာအခုဒီမှာတဆင့်လိန်လိုက်တဲ့နေရာကျရင်အတူအရှိညီသွားအောင်လို့တစ်ဖက်ကိုရှည်ထားပြီးရပါရှည်တဲ့ဘက်ကနေပြီးတော့လိန်လိုက်မယ်နော်ခောက်တဲ့နေရာကျရင်ရှည်လောက်ထားတဲ့ဘက်ကနေလိန်ပြီးပါပြီးလို့ရှိရင်အကုန်လုံးညီအောင်ညှိလိုက်ပါတချောင်းချင်းစီကိုညီအောင်ညှိလိုက်ပါအခုညီမပြထားသလိုဗီဒီယိုတွေကပြထားသလိုပဲတချောင်းချင်းစီလေးကိုညီအောင်ညှိပြီးစုပြီးကင်လိုက်မယ်ပေါ့နော်တေချာလေးညီအောင်ညှိပြီးတော့စုပြီးတော့ကင်ပေးပါစုပြီးကင်ပြီးလို့ရှိရင်အခုညီမပြထားသလိုပဲစုပြီးတော့တေချာလေးညီအောင်ညှိပါနော်ညှိစုပြီးကင်ပြီးလို့ရှိရင်ပြန်ပြီးတော့ပတ်လိုက်မယ်ပေါ့နော်အရှည်တစ်ခုနှစ်ခုအရှည်ရှိတာတစ်ခုအရှည်နဲ့ပြန်ပြီးတော့ပတ်ပေးလိုက်မယ်အောက်ကနေပြီးတော့အကုန်လုံးစုကင်ပြီးတော့ပတ်ပေးလိုက်ပါမယ်ပြီးရင်လက်လေးနဲ့အလိုက်တန်လေးညှိပြီးတော့ခောက်ပေးလိုက်ပါခုဗီဒီယိုထဲမှာပြသလိုပဲတစ်စင်ချင်းလိုက်လို့ရင်အဆင်ပြေပါတယ်အဲ့ဒါမျိုးလေးပွင့်ဖက်လေးချက်ခောက်ပေးပါပွင့်ဖက်လေးချက်ခောက်ပေးပါဒီမှာပွင့်ဖက်လေးချက်ရပြီပေါ့နော်ဗီဒီယိုထဲမှာပဲခုနညီမပြခဲ့သလိုပဲပွင့်ဖက်ကိုတချောင်းသူကပိုက်ကလင်နာအဖြူက3ချောင်းလိုမယ်ဆိုတော့တဝက်ပိုင်းလေးတွေထွက်လာအောင်မှာဆိုတော့နောက်အပိုင်းတွေအတွက်ကပိုက်ကလင်နာတဝက်ပိုင်းရတာအဖြူက4ချက်အတွက်ဆိုစုစုပေါင်း2ချက်ကုန်မယ်စုစုပေါင်း2ချောင်းပေါ့နော်ဟိုကနှစ်ချောင်းလိုမယ်ဆိုလို့ရှိတော့4ဘက်ဆိုလို့ရှိရင်8ချောင်းတိုတယ်10ချောင်းကုန်မယ်ပေါ့နော်ပြီးရင်အသေးရွက်လို့ဖို့အတွက်ကြတော့အစိမ်းရောအလဲကနေညှက်ပြီးရခါကျရင်အလဲကနေပိုင်းပြီးတော့လှည့်လိုက်ပြီးတော့အခုညီမဗီဒီယိုထဲမှာပြဆိုပဲသေးရွက်လောက်တာလဲလွယ်တယ်ပေါ့နော်အကောင်လုံးကလွယ်ပါတယ်ပေါ့နော်ဗီဒီယိုထဲမှာပြသလိုပဲတစ်စင်ချင်းလိုက်လို့မှဆိုရင်ဘာမှမခက်ခဲတာမလို့ဗီဒီယိုတွေကအတိုင်းလေးတစ်စင်ချင်းလိုက်လို့ဖို့ညီမအကြံပေးပါတယ်ရှင်တခါတရကလေးကြရင်ညီမဒီအတန်ကတက်သွင်းတာဆိုတော့ဗီဒီယိုနဲ့တခါတလေမကိုက်ဘူးဆိုရင်လည်းနားလေပြီးသိခံပြီးနားထောင်ပေးဖို့ညီမကတော့မေတ္တာရက်ခံပါတယ်ရှင်ပြီးလို့ရှိရင်ရိုးတံကိုကြတော့7ခွဲလောက်ပေါ့နော်7 73 cm လောက်ဖြတ်ရင်အဆင်ပြေပါတယ်ညီမတို့ဒီထဲမှာ7ခွဲလေးဖြတ်ထားတယ်ပေါ့နော်7 73တစ်ခုခုဖြတ်ထားမယ်ဆိုရင်အဆင်ပြေပါတယ်ရိုးတံကိုအဆင်ပြေပါတယ်ပြီးလို့ရှိရင်ဒီပွက်ဖက်တွေခောက်ကြရကနေပြီးတော့ဘာလောက်ထားရမလဲဆိုရင်ကော်ကန်းလေးကိုကြိုပြီးတော့ဖွင့်ထားပေးပါပေါ့နော်အဲ့ဒါမှကော်ကန်းကအရေးပျော်မှသူကကက်ရတာအဆင်ပြေတဲ့တိုင်းဆိုရင်ရှင်းပြန်ကုန်တယ်ပေါ့နော်ပြီးလို့ရှိရင်ရိုးတံရဲ့ဟာကိုညီမအခုဒီဗီဒီယိုထဲမှာပြထားသလိုပဲထိတ်ကလေးကိုနည်းနည်းပိုက်ကလင်နာလေးသုံးပြီးတော့ပတ်လိုက်ပါပေါ့နော်အဲ့ဒါမှတော့ပိုပြီးမြဲတယ်ပေါ့နော်ညီမမျိုးစုံစမ်းတက်ကြည့်တဲ့နေရာမှာအဲ့လိုပိုက်ကလင်နာလေးခံပြီးကတ်တာကအမြဲဆုံးပဲရိုးတံဓာတ်ရိုက်ကတ်ခြင်းပြန်ကွာတတ်တယ်ပေါ့နော်အဲ့လိုမျိုးလေးလုပ်ပြီးတော့အခုညီမတို့ကြိုဖွင့်တာတော့အဆင်ပြေရပေါ့နော်ကော်ကြောင်းလေးနဲ့ပတ်လဲကတ်မယ်ခုနပွင့်ဖက်လေးချက်ကိုတစ်ဖက်တစ်ချက်စီကိုလိုက်ကတ်လိုက်မယ်ပေါ့နော်လေးခုကိုဒီကချက်ကရိုးတောင်ဓာတ်ရိုက်မကပ်ပဲနဲ့ထိတ်မှာပိုက်ကလင်နာလေးကိုနည်းနည်းလေးပတ်လိုက်ပါနော်ပတ်ပြီးတော့မှကပ်ပေးပါအဲ့ဆိုရင်
မယုံရင်ကတ်ကြည့်လိုက်ပေါ့နော်ညီမတို့မျိုးစုံဆက်သက်ပြီးစမ်းသက်ပြီးသွားပြီအဲ့လိုကတ်တဲ့နေရာမှာရိုးတံကိုတိုက်ရိုက်ကတ်တာတဲ့ဆိုင်ဒီလိုပိုက်ကလင်နာလေးနည်းနည်းလေးကတ်ပြီးလှုပ်လိုက်တာကပို့ပြီးတော့ခံတယ်လုံးဝပြုတ်မထွက်ဘူးပို့ပြီးတော့တာရှည်ခံတာအဆင်ပြေတာလေးကိုတွေ့ရတော့ညီမလည်းပြန်ပြီးတော့မျှဝေပေးတာပါရှင်အခုဗီဒီယိုထဲမှာပြထားသလိုပဲပေါ့ခုညီမဗီဒီယိုထဲမှာပြထားသလိုပဲ၄ချက်ကိုကတ်ပေးပါအခုညီမပြထားသလိုလေးပဲကတ်ပေးပါပေါ့နော်ကတ်ပြီးလို့ရှိရင်အလဲစံဝစ်ဆန်လေးလုပ်ဖို့အတွက်ဆိုရင်လိမ္မော်ဝါလေးလိုမယ်လိမ္မော်ဝါလေးကိုတစ်ချောင်းယူပြီးတော့အခုညီမဗီဒီယိုထဲမှာပြထားသလိုပဲကွေးပေးလိုက်ပါပေါ့နော်တစ်ချက်ရှင်အလိုက်တင်လေးတစ်ချောင်းလုံးကိုကွေးပေးလိုက်ပါအဝါကတော့ကိုနှစ်သက်ရအဝါပေါ့နော်သုံးလို့ရညီမကတော့ဒီထဲမှာလိမ္မော်ဝါလေးဆိုရင်ကိုမျက်လက်စီထဲမှာပိုလှတယ်လို့ခံစားရလို့လိမ္မော်ဝါလေးကိုပဲသုံးထားပါတယ်တချောင်းလုံးကုံအောင်ပတ်လိုက်မယ်ပေါ့နော်တချောင်းလုံးကုံအောင်ခွေပေးလိုက်ပါတချောင်းလုံးကုံအောင်ပတ်လဲလေးခွေပေးလိုက်ပေါ့နော်ကုန်ပြီဆိုရင်နောက်ဆုံးဟာလေးကိုနောက်ဆုံးဟာလေးကိုနည်းနည်းလေးခောက်ပြီးတော့ကော်ချောင်းကတ်မယ်ပေါ့နော်မြဲအောင်လို့နည်းနည်းလေးနောက်ဆုံးဟာလေးကိုလက်စသက်လေးကိုခောက်လိုက်ပါခောက်ပြီးကော်ချောင်းကတ်ပါမယ်အဲ့လိုလေးထည့်မှာပေါ့နော်နောက်ဆုံးလက်စသက်လေးကိုကော်ချောင်းလေးကတ်ပါမယ်နောက်ဆုံးလက်စသက်ကိုကော်ချောင်းလေးနဲ့နည်းနည်းကတ်ပြီးတော့ပြန်ဖိပေးလိုက်ပါအဓိကကတော့သူကော်ချောင်းကလေကော်ရည်တွေကပျော်ရင်ကော်ချောင်းလဲတက်တာတယ်ကတ်ရတာလဲလှတယ်အဆင်ပြေပေါ့နော်ကော်ချောင်းလေးကိုတော့နည်းနည်းလေးကြိုဖွင့်ထားပါကော်ရည်လေးအယူပြောတခါလေးကျရင်ကော်ချောင်းကတိတ်ပြီးအရေးတိတ်မပျော်ဘူးဆိုရင် तू ကကတ်ရတာအဆင်မပြေဘူးကော်ချောင်းနဲ့ကော်ရည်တွေလည်းအများကြီးကုန်တယ်ပေါ့နော်ခုညီမပြထားသလိုပဲဗီဒီယိုထဲမှာပြထားသလိုလေးပဲအလဲဆန်းကိုကတ်ပေးလိုက်ပါနည်းနည်းလေးဖိပြီးကတ်ပေးလိုက်ပေါ့နော်မြဲအောင်လို့နည်းနည်းလေးဖိပေးလိုက်ပါပြီးလို့ရှိရင်တော့ဘာမှမလိုတော့ဘူးပေါ့နော်ရိုးတံကိုတိရွက်ရိုးတံကိုတိတ်စိမ့်ပတ်မယ်ပြီးရင်တိရွက်လေးထည့်ပြီးသွားပါပြီရှင်တိတ်စိမ့်ကိုတော့အောက်ကနေရင်ပတ်ပါပေါ့နော်ပြီးတော့အဲ့ဒါဆိုရင်မပြုတ်တော့ပြီးတော့မှအပေါ်ကိုတက်မယ်ပြီးတော့မှအောက်ကိုပြန်ပတ်ပြီးတော့တစ်စင်ချင်းပတ်ပေးသွားပေါ့နော်အဲ့ဒါဆိုရင်သူကတိတ်စိမ့်ကပြန်ပြုတ်မထွက်သွားတော့ဘူးပေါ့နော်ပြီးရင်တိရွက်ကလေးထည့်ပါမယ်တရွက်ကတော့နှစ်ရွက်ထည့်လဲရတယ်တရွက်ထည့်ရင်လည်းလှတယ်ပေါ့နော်ညီမတို့ဒီမှာတရွက်ပဲထည့်တော့မယ်ရှင်တရွက်ပဲထည့်တာပိုလှမယ်လို့ခံစားရလို့ပြီးတော့ညီမကြတော့ပန်းအိုးလေးကိုစိုက်မှာပေါ့နော်အခိုင်လေးလုံးမှာဆိုတော့တရွက်ပဲထည့်တော့မယ်ရှင်လိုက်ပြီးတော့လှုပ်တဲ့လူတွေကတော့ကိုကြိုက်နှစ်သက်လို့အဆင်ပြေလို့တရွက်ထည့်နှစ်ရက်ထည့်လို့ရပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာလည်းညီမအားသလိုဗီဒီယိုလေးတွေအများတင်ပေးမှာမို့ညီမရဲ့အကောင့်လေးကိုလည်း like and follow အသေးလေးတွေပေးပြီးတော့အားပေးကြပါအောင်ရှင်ခောက်ပြစေခြင်းနဲ့ပန်းလေးတွေရှိရင်လည်းပြောခဲ့ပေးလို့ရပါတယ်ညီမအမြဲပေါ့နော်ကိုအားသလိုတော့အမြဲရိုက်တင်ပေးပါမယ်ပေါ့နော်ညီမလည်းလုံရင်းနဲ့တခြားသူတွေလည်းလုံရင်အဆင်ပြေအောင်ကုသိုလ်လည်းရဝင်လန်းဝဆိုတဲ့ပုံစံမျိုးနဲ့ညီမခောက်ပစ်တိုင်းညီမအားတိုင်းပေါ့နော်ဗီဒီယိုလေးတွေရိုက်ပြီးတင်ပေးပါမယ်ရှင်ခုတော့လှပတည်တက်တဲ့ကောက်ကောင်ပန်းလေးတစ်ပွင့်ရပါပြီအားလုံးလိုက်ခောက်ကြည့်ကြပါအောင်ရှင်တခုခုလိုအပ်တာလေးရှိရင်လည်းညီမကိုပြောလို့ရပါတယ်ဘိုက်ကလင်နာလေးတွေပဲမှာဝယ်ရမှမသိဘူးဆိုရင်လည်းညီမစီမှာဝယ်ပြီးအားပေးလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်